တာလီဇော့ပါကျမတို့တော့ဒွင်းစရာတည်င်းဌာနရဲ့တည်င်းထောက်မတင်စားနေဖြစ်ပါတယ်။ဟိုဒီနေ့ဟိုအင်တာဗျူးသွားမှာကတော့ရခိုင်ရိုးရာကောင်းချော်ကြီးကိုထုတ်လို့ဖျင်းချနေတဲ့မမြင့်မြင့်အင်းနဲ့ဟိုအင်တာဗျူးလုပ်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ဟုတ်မမြင့်မြင့်အင်းရဲ့တာလီဇော့ပါရှင်ဟုတ်ပထမဆုံးအနေနဲ့အမရဲ့ဒီအလုတ်အကိုင်နဲ့ဇာတိကိုတစ်ချက်လောက်မိတ်ဆက်ပေးပါရှင်ဟုတ်လက်ရှိအမလောက်ကိုင်နေရတော့ဒီရခိုင်ရွာခေါင်းလျှော်ရဲ့ founder တယောက်ဖြစ်ရည်တည်နေရဆိုတော့အမရဲ့ဇာတိကတော့ခုနညီမလေးပြောသလိုပဲအမရခိုင်သူဖြစ်တယ်အာပြီးလို့ရှိရင်မြေပုံဇာတိဖြစ်တယ်ပေါ့နော်ဆိုတော့မြေပုံမျိုးပေါ်ရလားဆိုလို့ရှိရင်မဟုတ်ပါဘူးအမတို့မျိုးကနေအမတို့ရွာကိုရောက်ဖို့အတွက်အနည်းဆုံး14 4နာရီခွဲကနေ5နာရီထိသွားရတယ်နေရာကနေအခုလက်ရှိကတော့ brand function ဖြစ်ရည်တည်နေတဲ့ဒေါ်မြင့်မြင့်ဖြစ်ပါရဲ့ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ဒီရခိုင်ရိုးရာကောင်းလျှော်ရေလှုပ်ဖို့ကိုဟာဘယ်လိုမျိုးဟာစိတ်ကူးမျိုးနဲ့ဟာစတင်ခဲ့ပါလဲရှင်ဟုတ်အဓိကတော့အမကိုပိုင် business လုပ်ချင်တယ်ကိုပိုင်စီးပွားရေးလုပ်ချင်တယ်ဒါပေမဲ့အမမှာပတ်စံလည်းမရှိအာအမကိုကူညီပေးမဲ့သူလည်းမရှိဘူးဆိုတော့အမကအာဒီ business လုပ်ဖို့ဘယ်ကနေစတင်ခဲ့လဲဆိုလို့ရှင် covid ကနေစတင်ခဲ့တယ်လို့ပြောရမယ်ဆိုတော့အမတို့မှာပတ်စံရှိရင်တောင်မှဝယ်သုံးလို့မရတဲ့အနေအထားတွေပတ်စံရှိရင်တောင်မှအမတို့သုံးချင်တဲ့ပစ္စည်းတွေဝယ်လို့မရတဲ့အနေအထားတွေရှိလာတယ်ဆိုတော့အဓိကအဲ့ဒီအနေအထားပေါ်မှာအမတို့ဘာကိုတွားမြင်လဲဆိုလို့ရှိရင်အမတို့နိုင်ငံကဘာထုတ်ကုန်မှမထွက်တိုင်အမတို့နေရာကနေဘာ product မှမထွက်တိုင်ရယ်ဆိုတော့အမအဲ့ဒီထဲကနေတစ်ခုခုလုပ်ချင်ခဲ့တယ်တစ်ခုခုစပြီးတော့ဟိုငါတို့လည်းကိုယ်ပိုင် brand ထုတ်နိုင်တဲ့သူအဲ့လိုမျိုးလောက်ထိစဉ်းစားခဲ့တာမဟုတ်ဘူး business တစ်ခုလုပ်ဖို့ဒီစတင်ပြီးတော့စဉ်းစားရင်းနဲ့မှဒီအခုလက်ရှိက brand ထုတ်တဲ့အနေအထားတိရောက်လာခဲ့တာပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ဒီရခိုင်ရိုးရာကောင်းချော်ရီကိုဒီဘာပစ္စည်းတွေနဲ့ဒီဟိုပြုတ်လောက်ထားတာပါလေရှင်ဟုတ်အဓိကတော့ရခိုင်ရိုးရာကောင်းချော်ရီဖြစ်တဲ့အတွက်ကြောင့်မလို့မရခိုင်ကိုပဲအခြေခံထားရပါတော့ဒီအုံတုံရဲ့တို့ဒီကင်မွန်တီရိုးဆိုတာအမတို့ရခိုင်ဒီရိုးရာလူကြီးအဆက်ဆက်ပေါ့နော်ဟိုအမတို့ရဲ့အဖိုးအဖွားတွေအဆက်ဆက်အသုံးပြုလာခဲ့တယ်အဲ့ဒီအရာကိုအခြေခံပြီးတော့နိုင်ငံခြားဖော်မြူလာနဲ့ပေါင်းလုပ်ထားတာဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ရှင်ဒီအမအဲ့ဒီဟိုပါပေါ့နော်အမတုံးတဲ့ဒီကုန်ကျန်းပစ္စည်းတွေပေါ့နော်ဘလို့မျိုးပေါ့နော်ဘလို့မျိုးရယူပြီးတော့လုတ်ခဲ့တာပါလဲရှင်အဓိကတော့အမတို့ဒီအရွက်တွေကတော့တချို့အရွက်တွေကတော့ဒီခြေတို့ဒီမြန်မာဒီရန်ကုန်ထဲမှာရရပေါ့နော်တန်လျင်ဖက်တွေကလာပို့တယ်တချို့အရွက်တွေကကြတော့အဓိကတော့အုံတုံကကြတော့ရခိုင်ကပဲမှားရတယ်ရခိုင်တမျိုးတည်းမှာပဲအုံတုံရက်ကရှိရဖြစ်တဲ့အတွက်ကြောင့်မလို့ဒီအဓိကတော့အရွက်တွေယူတာကတော့အမတို့ကဒီကားလန်းနဲ့တည်ရတယ်အရွက်ကတော့အော်ဒီမိုးရင်းကာလာဖြစ်တဲ့အတွက်ကြောင့်မလို့အမတို့အရွက်ကိုအချောက်ခံလို့လည်းမရဘူးအဲကြောင့်အရွက်သေးယူရဲ့နေရာမှာနည်းနည်းလေးတော့အခက်ခဲရှိရပေါ့နော်ဟုတ်ဒီကောင်းချော်ရီကိုပေါ့နော်ဒီဘယ်နေရာမှာထုတ်တာပါလဲရှင်ဥပမာဒီကိုယ့်အိမ်မှာလားဒါမဟုတ်ရင်ဒီစက်ယုံပေါ့နော်အဲ့လိုမျိုးနေရာမှာထုတ်တာပါလားရှင်ဟုတ်အဓိကတော့အမတို့ထုတ်တာကတော့ဒီမှာပဲထုတ်တယ်ပေါ့နော်ဆိုတော့ဒီနေဒီနေရာတစ်ခုတည်းနဲ့ရလားဆိုမရအောင်အမတို့ဘူခွန်စက်ယုံရှိတယ်အာဒီပန့်ကောင်းဆိုရင်တော့အမတို့တရုတ်ကပဲတွင်းရတာရှိရယ်ပေါ့နော်အာတချို့ပစ္စည်းတွေကအမတို့ကစက်ယုံမှာခွဲလို့ရတယ်တချို့ပစ္စည်းတွေကိုဒီမှာလောက်ရတနေရာသေးတော့မပြီးဒီမှာပစ္စည်းတွေကခွဲထားရတဲ့အတွက်ကြောင့်မလို့စက်ယုံမှာလောက်ရတဲ့အပိုင်းရှိတယ်အိမ်မှာလောက်ရတဲ့အပိုင်းရှိရယ်ဆိုတော့အမတို့အရွက်တွေတည်တည်ချာချာပြုတ်တဲ့အခါကျလို့ရှိရင်ဒီမှာပြုတ်ရတယ်အေးခံပြီးပေါင်းတဲ့အခါကျလို့ရှိရင်စက်ယုံမှာပေါင်းရတယ်ဒီလိုမျိုးသွားပါဟုတ်ဟုတ်ဒီနှစ်လသုံးလအတွင်းမှာပေါ့နော်အမအနေနဲ့ဒီလိုဖြန့်ချိနိုင်အောင်ဘယ်လိုမျိုးစူးစမ်းခဲ့ပါလဲရှင်ဟုတ်ခေါင်းချော်ရေစားထုတ်တဲ့ရက်နဲ့ဆိုတော့ခုကနှစ်လကျော်အတွင်းမှာပဲရှိသေးတယ်ညီမလေးစားဖြန့်တဲ့ရက်ကပေါ့ဆိုတော့အမကဒီရခိုင်ရိုးရာခေါင်းချော်ရေပြီးရခိုင်သူဖြစ်တာရေအမတို့ရဲ့တိုင်းရင်းသားကိုကိုစားဖြူတာတဲ့ product တစ်ခုဖြစ်တာရေကြောင့်အမအနေနဲ့ကဘယ်လိုထိုးပေါက်ခဲ့လဲဆိုလို့ရှိရင်အမ like အဓိကတော့ social ကိုအသုံးပြုရေပေါ့နော်အမတို့ဒီအပြင် marketing တွေကြောင့်အမတိုက်မကြွဘူး offline မှာသွားတာထက်စားလို့ရှိရင်အခုက social ခေဖြစ်တယ်ဆိုတော့အမတို့ social ပေါ်မှာကိုယ့်ရဲ့အားသာချက်တွေအမဒီ brand မထောက်ခင်ကတည်းက trainer လုပ်နေခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ social market နဲ့ပတ်သက်လာလို့ရှိရင်နည်းနည်းအားသာချက်ရှိရလို့ပြောလို့ရတယ်ဆိုတော့ဒီ social မှာဖောက်ဖို့ကအဓိကဒီကျမတို့အနေနဲ့သွားတဲ့အခါမှာဈေးကွက်ချတဲ့ဖို့ရဲ့ marketing အကြောင်းတွေကိုဒီ brand မထောက်ခင်ကတည်းကကျမကမာကတ်တင်းနဲ့ပတ်သက်တဲ့အရာတွေဈေးကွက်နဲ့ပတ်သက်တဲ့အရာတွေကိုအသေးချာလေ့လာထားတဲ့အတွက်ကြောင့်မလို့ဒီနှစ်လအတွင်းမှာပြီးရင် customer တွေအားပေးမှုကြောင့်ပေါ့နော်အဓိကတော့အမတို့ရခိုင်လူမျိုးတွေပေါ့ဟိုသူကရခိုင်ထုတ်ကုန်ထုတ်လာပြီးရခိုင်ခေါင်းလျှော်ရေးဆိုတာနဲ့သူတို့စိတ်ထဲမှာအားပေးခြင်းနဲ့ခံယူချက်တွေရှိတယ်အဘဘီကောင်းတယ်ဖြစ်စေမကောင်းတယ်ဖြစ်စေသူတို့ကဝယ်သုံးကြည့်လိုက်မယ်ဆိုတော့အဲ့လိုအားပေးမှုတွေကြောင့်ဒီအချင်းတို့အတွင်းမှာအမတို့ဘူးရီတိမ့်ချီပြီးတော့ရောင်းချနိုင်ခဲ့တာဖြစ်ပါရဲ့ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဒီအမရဲ့ဒီကိုပိုင်အလုတ်ကပေါ့နော်အဲလုတ်သားတွေကိုဘယ်လောက်ထိဟိုအထောက်ပံ့ပေါ့နော်ဘယ်လောက်ထိ
အလောက်ကင်ပေးနိုင်ပါလေရှင်အမအလောက်မှာအမှန်တမ်းပြောရမယ်ဆိုအမျိုးသမီးရောအမျိုးသားနှစ်ဦးလုံးလိုတယ်လက်ရှိမှာတော့အမအမျိုးသမီးလေးတွေကိုပဲခံဖြစ်တာများတယ်ဘာလို့လဲဆိုအမတို့နဲ့အတူတူနေတဲ့အခါမှာအဓိကစီးလေးတစ်ခုပေါ့နော်အမအမျိုးသားလေးခေါ်လိုက်မယ်အမျိုးသမီးလေးလည်းခေါ်လိုက်မယ်ဆိုလို့ရှိရင်ဝန်ထမ်းရေးရာပိုင်းနဲ့ပတ်သက်လာလို့ရှိရင်အမအပြင်ထွက်ရတာများတယ်အပြင်မှာဒီကုန်ချမ်းတွေတခြားကိစ္စတွေတခြားတော့အရာတွေသွားလုပ်ရတဲ့ခါကြလို့ရှိရင်အမျိုးသမီးနဲ့အမျိုးသားနဲ့ချီတည်တာများလို့ရှိရင်စားလိုက်နောက်လိုက်နဲ့သူတို့အတွက်လည်းအဆင်မပြေသလိုအလုပ်အတွက်လည်းကြံ့ကြာမှုရှိတဲ့အတွက်ကြောင့်မလို့အမျိုးသားတွေဆိုလို့ရှိရင်အပြင်ဆင်းပဲခေါ်တာများတယ်ပေါ့နော်အခုကဒီမှာနေစာညင်းခေါ်တာများတဲ့အတွက်ကြောင့်မလို့လက်ရှိမှာတော့အမျိုးသမီးလေးတွေကိုပဲစာပေပြီးခန့်ဖြစ်နေရများပါတယ်ညီမလေးလက်ရှိမှာတော့အမတို့ဝန်ထမ်းဒီဝန်ထမ်းအဖြစ်မှာ15ရောက်လောက်ခေါ်ခဲ့ရလဲရှိတယ်အမတို့တလပိုင်းလောက်ဆိုလို့ရှိရင်ဝန်ထမ်း50ချက်ခေါ်ဖို့ရှိရပေါ့နော်ဆိုတော့ဒီပို့ပြီးတော့ခြေပြန့်လာလေပို့ကောင်းလေပေါ့နော်အမတို့အနေနဲ့တခြားလူတွေကိုပါလဲကူညီလို့ရတယ်တခြားလူတွေရဲ့အခက်ခဲကိုလည်းဖြေရှင်းပေးလို့ရတယ်လက်ရှိမှာတော့အမတို့ဒီပြီးခဲ့တဲ့ဘက်ကဆိုမှဝန်ထမ်း15ရောက်လောက်ထပ်ခေါ်ထားတာရှိရတလပိုင်းဆိုလို့ရှိရင်50လောက်ထပ်ခေါ်ဖို့ရှိရပေါ့နော်ဒီပညာရေးဝန်ထမ်းကနေဘာကြောင့်ပေါ့နော်ဒီစီးပွားရေးလမ်းကြောင်းကိုဘာကြောင့်ရွေးချယ်ဖြစ်တာပါလဲရှင်ဟုတ်ဆရာမတယောက်ပဲចောင်းဆရာမပေါ့နော်တာမန်ဝန်ထမ်းပဲတာမန်ဝန်ထမ်းတယောက်ပဲဆိုတော့အမအနေနဲ့အရင်တုန်းလေးကနေအဲ့လိုဝန်ထမ်းလုပ်ရတာမကြိုက်ဘူးဒါပေမဲ့အမကအဖေမရှိဘူးအမေနဲ့ပဲကြီးပြင်းလာခဲ့တာဖြစ်တဲ့အတွက်ကြောင့်အမအမေကအမကိုဆရာမဖြစ်ချင်တယ်ဆရာမဆိုတော့ဂုံရှိတယ်ဂုံအဲ့ဆိုဆရာမတိုင်းဂုံရှိလားဂုံမရှိဘူးလားဆိုတာချက်ပေါ်တော့အမတို့ရဲ့ဘဝတိုးတက်မြင့်မာဖို့အတွက်ကဝန်ထမ်းလာစားနဲ့မပြောင်းလဲနိုင်ဘူးဆိုတာလူတိုင်းသိတယ်ဟုတ်ဆိုတော့အမကဝန်ထမ်းအကြောင်းဆရာမ9နှစ်တတိလောက်ခဲ့တယ်ဒီဆယ်တန်းအောင်ပြီးရဲ့အချိန်မှာလေအမရွာမှာမနေဘဲနဲ့ဒီရန်ကုန်မှာစက်ရုံတွေမှာအလုပ်လုပ်ခဲ့တယ်။ဟိုတခြားသောနေရာတွေအကုန်လုံးမှာအမအလုပ်လုပ်ခဲ့ပေါ့နော်။ဆိုတော့ကျင်လေခဲ့တဲ့ဘဝတွေကတော့အများကြီးပါပဲ။အဲ့ဒီအရာတွေကနေသင်ခန်းစာယူပြီးရောလက်ရှိဒီနေထားကိုရောက်လာခဲ့လို့ပြောလို့ရတယ်ညီမလေးဟုတ်။ဟုတ်။ဟိုအမအနေနဲ့ပေါ့နော်ဒီကိုယ့်ကိုအမျိုးသမီးတယောက်အနေနဲ့ဘယ်လိုမျိုးဟိုပေါ့နော်ခိုင်မာတဲ့ခံယူချက်မျိုးထားဖြစ်ပါလေရှင်ငငယ်လေးတည်းကနေအမအမျိုးသမီးတယောက်ဖြစ်ရတာကိုကြိုက်တယ်မိခင်တယောက်ဖြစ်ရတာကိုကြိုက်တယ်ဒါကဘာအမလို့မဟုတ်ဘူးနော်ကဘာပေါ်မှာတကဘာလုံးကိုစစ်တမ်းကောက်လိုက်တဲ့အချိန်မှာ68ရာခိုင်နှုန်းကစီးပွားရေးလုပ်ငန်းရှင်တွေကအမျိုးသမီးတွေဖြစ်ပြီးတော့အမျိုးသမီးတွေကတကယ်တော်ပြီးတော့အလုံးလုံးနိုင်တဲ့သူတွေဖြစ်တယ်ဆိုတော့အမျိုးသမီးတွေနဲ့အမျိုးသားတွေနဲ့ရှင်ပြန်ခိုင်းဟိုနင်ဒါကိုနိုင်လို့ရှိရင်ဒါရမယ်ဆိုရင်အမျိုးသမီးတွေကပူလုံးနိုင်တယ်သူတို့မှာမခံရှင်စိတ်တွေရှိတယ်ဆိုတော့ဒါပေမဲ့အမတို့ဒေတာကိုအခြေခံပြီးပြောရမယ်ဆိုအမရခိုင်သူဖြစ်တဲ့အတွက်ကြောင့်မလို့ရခိုင်ကိုအခြေခံပြီးပြောရမယ်ဆိုရင်မိန်းကလေးဆိုတာအိမ်မူကိစ္စနဲ့အသားကျနေပြီဆိုတော့ဒီအရာတွေကိုအမတို့ကတွန်းလှန်ဖို့လိုအပ်တယ်ဆိုတော့အကုန်လုံးကတော့အမတို့နောက်မှာပါလာမှာမဟုတ်ဘူးတစိမ့်တသေးတာလေးပဲပါလာမယ်ဆိုတော့အမျိုးသမီးဖြစ်ရတာဂုံယူပါအမျိုးသမီးတွေအကုန်လုံးကစူးစမ်းမယ်ဆိုလို့ရှိရင်ဘယ်သူမှမရက်တက်နိုင်အောင်တော်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အရေးချင်းတွေကိုမိဖို့ချောင်ထဲမှာပဲအချိန်မပုံဘဲနဲ့ဘဝတူတက်ရတူတက်ချောင်ကိုပိုင်ဝင်ငွေတွေတိဆောက်စေခြင်းနဲ့အကြောင်းမှဒီနေရာလေးကနေရှင်းအောင်လုပ်ပေးချင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ပြီးတော့ပေါ့နော်ဒီအမျိုးသမီးငယ်တွေပေါ့နော်စီးပွားရေးလုံးမှာကြောက်တဲ့အမျိုးသမီးငယ်တွေအတွက်ဒီအမအနေနဲ့ဘယ်လိုမျိုးပေါ့နော်မိုတီပေးချင်ပါလိမ့်ရှင်ဟိုဒီစိတ်ခွန်အားတွေပေါ့နော်ဟိုဘယ်လိုပြောမလဲကြောက်တာလူတိုင်းကြောက်တာပဲလေလူတိုင်းကြောက်တတ်တယ်ဆိုတော့ဘဝမှာအမားတို့ကိုစမ်းတတ်တဲ့အချိန်တွေကိုကြော်ဖြတ်နိုင်ရမယ်ဒါလူတိုင်းပဲအမားမမဟုတ်ဘူးလူရယ်လို့ဖြစ်လာရင်အမားတို့ကအနှိမ်အမြိမ်ဆိုတာရှိတယ်စမ်းတတ်မှုတံကိုခံနိုင်ရမယ်လူငယ်တွေကိုပေးချင်တဲ့အထက်မက်ဆက်ကဘာလဲဆိုလို့ရှိရင်ကြောက်လို့ရတယ်အရှုံးပေးလို့မရဘူးဆိုတာရယ်အမားကိုကြည့်မယ်ဆိုရင်အမားကဘာမှမဟုတ်ဘူးပြီးရင်အမားနေတဲ့နေရာအမားမြို့တူလည်းမဟုတ်ဘူးတော့မှတော့မှဟိုးတော့ကြောင့်တောင်ကြားတဲ့ကနေဒီလိုမျိုးလုံနိုင်ခဲ့တယ်ဆိုရင်ကျန်တဲ့လူတွေအကုန်လုံးလုံနိုင်တယ်လို့လေအမယုံကြည်တယ်ဆိုတော့ကိုချစ်ဖို့ရယ်တန်ဖိုးထားဖို့ရယ်ပြီးလို့ရှိရင်တခြားအရာတွေကြောင့်ဘေးစကားတွေကြောင့်ပြိုလဲသွားတဲ့သူတွေအများကြီးကိုကြည့်ပြီးသင်ခန်းစာယူပြီးတော့အောင်မြင်အောင်စူးစမ်းဖို့ရယ်ပဲအမအကြံပေးချင်ပါတယ်ရှင်ဟုတ်ကဲ့ပါအခုလိုနေရင်ဇာကိုဒီအချိန်ပေးပြီးဖြေကြပေးတဲ့အတွက်မမမြင်ကိုအထူးကျေးဇူးတင်ရှိပါတယ်ရှင်ဟုတ်အင်တာဗျူးပေးတဲ့ညီမလေးကိုလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီတာမန်ကျောင်းဆရာမဘွားကနေအချိန်အနည်းငယ်အတွင်းမှာဒီစီးပွားရေးနယ်ပယ်တစ်ခုမှာအတိုင်းအတာအထိအောင်မြင်နေတဲ့မမြင့်မြင့်အင်းနဲ့အင်တာဗျူးကိုနရင်းဇာကနေမင်းမြတ်တင်ပြပေးလိုက်ပါရရှင်ကြီးစုအားပေးသူများအားလုံးကိုကျေးဇူးတင်ရှိပါရရှင်